なぜ自習とプレタアローミングラは、今日はタイミングラポエマトロタがトロタミゴピッタライデスレジャンゴポピアピバメ。タイミングシミアバイ、ナコナラチャシピネガ、ジョディアマ、セレニアガ、ピロケレミンラポエマトロタが、セリラウネトゥエミゲン、ヤマピトロゴピッタケビロ、トゥゴトゥレソンシンケレルティアバレ。トロタピカケレ、ナナジティメビ、ポエタラトゥエデロトウネクエロンケバレ。だじゃみんなえかんぽえまんがうくえろんびろとうがらねてめんたんやねせよまくたにやばれ。とろたはあた29ねえゆえたいまたんさんあざれゆえせんぴび。とろたみがろあた44ねしびぴで。けんちゃなぱちょんたぴでろたいでみりやりまぽぴやばれ。ちゃいとろはしえたまれたたはんとうぴびろやたたいまもまちらまとたさぴけびれな。とやちらんたぱごぴぴけやらぴばれ。トロナウガロ、セネネメナマン、ラタケジャービロ、エキャンボエゴロ、ニャベマビロ、ケバレ。エリエキャンボエマロ、トロタ、チャドロンガ、ピョネボミヤボロ、ポエタラド、チョコ、ゴガビ、トレニガ、ソワレ。トア、エキャンボエチンパ、エア、ニアガニ、トラドビロ、ゴママ、ピスト、トコゴ、ジョビ、ピアラ、ケバレ。ディナマロ、トロタミ、トゥエミキネ、ニマロゴ、ピタ、ケラ、ピバレ。ピケイン、ポエタラド、エデロ、ニアゴレ、チティメン、ケバレ。ဒီထဲကတအုပ်ကတော့ဆင်းရောအရောက်မှာကွယ်လွန်သွားတယ်လို့လည်းသိရပါတယ်။ မစ္စတာချာတူရွန်ကတော့သူ့ကိုယ်သူလည်းပဲအဆုံးစီရင်ခဲ့ပါတယ်။သူ့ဘာကြောင့်အခုလိုလုပ်ခဲ့တယ်ဆိုတာကိုတော့မသိရသေးပေမဲ့သူနဲ့နှိစက်သူတချို့ကတော့ချာတူရွန်ဟာကိုယ်တိုင်ကမတန်ဆွမ်းသူဖြစ်နေပြီးတော့သူ့ရဲ့ဇနီးလောင်းကိုတခြားသူတွေနဲ့ဆင်မချဖြစ်နေခဲ့တယ်လို့ဆိုပါတယ်။မင်္ဂလာပွဲအတွင်းမှာလည်းသူတို့နှစ်ဦးစကားများခဲ့ကြသေးတယ်လို့တွေးရှိသူတွေကဆိုပါတယ်။မစ္စတာချာတူရွန်ဟာထိုင်းကိုကိုစားပြုလို့အင်ဒိုနီးရှား2022ခုနှစ်ကကျင်းပခဲ့တဲ့17ကြိမ်မြောက်အာဆီယံမတန်ဆွမ်းအားစားပြိုင်ပွဲမှာဝင်ပြိုင်ခဲ့ပြီးရေကူးပြိုင်ပွဲမှာငွေတံဆိပ်ဆုရရှိခဲ့ပါတယ်။ထိုင်းရဲ့တပ်ဖွဲ့ဝင်တွေကတော့အခုဖြစ်စဉ်နဲ့ပတ်သက်ပြီးဆက်လက်စုံစမ်းမှုတွေပြုလုပ်နေပါတယ်။လက်နက်ပစ်ခတ်မှုကြောင့်ကွယ်လွန်မှုဖြစ်စဉ်ကနေအခုနှစ်တည်းနဲ့မကြာခဏဖြစ်နေတဲ့ထိုင်းနိုင်ငံမှာဒီနှစ်နိုဝင်ဘာ25ရက်ပစ်ခတ်မှုမတိုင်ခင်ရက်ကပဲထိုင်းပြည်ထောင်စုဝန်ကြီးဌာနဝန်ကြီးကလက်နက်လိုင်စင်ထုတ်ပေးမှုကိုတစ်နှစ်အတွင်းရပ်ဆိုင်းထားဖို့ဥပဒေကိုအမိန့်ထုတ်ပြန်ခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အာဆီယံမှာအင်္ဂလိပ်စာအညံ့ဆုံးစင်းမှာထိုင်းပါဝင်တဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကမ္ဘာနိုင်ငံတွေရဲ့အင်္ဂလိပ်စာကျွမ်းကျင်တက်မြောက်မှုအညွှန်းကိန်းအရအာဆီယံနိုင်ငံတွေထဲမှာထိုင်းနိုင်ငံကအဆင့်၈နဲ့အညံ့ဆုံးနိုင်ငံစင်းနဲ့ပါဝင်နေပါတယ်။အင်္ဂလိပ်စာကိုမိခင်ဘာသာအဖြစ်နဲ့အသုံးမပြုတဲ့နိုင်ငံတွေရဲ့အင်္ဂလိပ်စာတက်မြောက်မှုအခြေအနေကိုနှစ်စဉ်လေ့လာစစ်တမ်းကောက်ယူထုတ်ပြန်ပေးနေတဲ့နိုင်ငံတကာပညာရေးသုတေသနအဖွဲ့တစ်ဖွဲ့ဖြစ်တဲ့ EF အဖွဲ့ကထုတ်ပြန်တဲ့2023ခုနှစ် English Proficiency Index အညွှန်းကိန်းမှာဖော်ပြထားတာပါ။ဒီစစ်တမ်းအရတော့အင်္ဂလိပ်စာကျွမ်းကျင်မှုအဆင့်ကိုအလွန်မြင့်ပြင်းပြနှိမ့်အလွန်နှိမ့်ဆိုပြီးတော့အုပ်စု5စုခွဲပြီးတော့ရမှတ်ညွှန်းကိန်းအလိုက်ဖော်ပြခဲ့တာဖြစ်ပါတယ်။အခုနှစ်ရဲ့အင်္ဂလိပ်စာကျွမ်းကျင်မှုအဆင့်အမြင့်ဆုံးနိုင်ငံအဖြစ်နဲ့မနှစ်ကလည်းအဆင့်1နေရာမှာရရှိခဲ့တဲ့နယ်သာလန်နိုင်ငံကရမှတ်648မှတ်နဲ့ရှိနေပြီးသူရဲ့နောက်မှာတော့အာဆီယံနိုင်ငံတစ်နိုင်ငံဖြစ်တဲ့စင်ကာပူ၊ဩစတြေးလျ၊ဒိန်းမတ်နဲ့နော်ဝေနိုင်ငံတွေကထိပ်တန်း9နိုင်ငံအနေနဲ့ရှိနေခဲ့တာဖြစ်ပါတယ်။ EF အနေနဲ့အခုလိုစစ်တမ်းကောက်ယူမှာနိုင်ငံသားတွေရဲ့တအူးချင်းဝင်ခွင့်အင်တာနက်အသုံးပြုနိုင်မှုအခွင့်အလမ်းပညာရေးအတွက်ငွေကြေးသုံးစွဲမှုအတန်းပညာသင်ယူတက်မြောက်မှုပြန်ပြလူဦးရေစတဲ့အခြေခံအချက်လက်တွေကနေတဆင့်ပဲအခြေခံတွက်ချက်ထားတဲ့ညွှန်ကိန်းတွေဖြစ်ပြီးအခုနှစ်မှာတော့နိုင်ငံပေါင်း113နိုင်ငံကအရွယ်ရောက်ပြီးသူ 2.2 သန်းကိုစမ်းစစ်သူတေသနာပြုတွက်ချက်ထားတာလို့သိရပါတယ်။အာဆီယံနိုင်ငံတွေထဲမှာတော့စင်ကာပူနိုင်ငံပြီးရင်ဖိလစ်ပိုင်နဲ့မလေးရှားနိုင်ငံတွေကအင်္ဂလိပ်စာကျွမ်းကျင်မှုအဆင့်မြင့်တဲ့နိုင်ငံအုပ်စုတွေထဲမှာပါဝင်နေပြီးရမှန်988မှန်968မှန်စီအသီးသီးနဲ့ကမ္ဘာအဆင့်20နဲ့25နေရာမှာရပ်တည်နေတာဖြစ်ပါတယ်။ဒီနောက်မှာတော့ဗီယက်နမ်နိုင်ငံဟာအင်္ဂလိပ်စာကျွမ်းကျင်မှုပြန်မြအဆင့်အုပ်စုတွေရမှန်905မှတ်နဲ့ကမ္ဘာနိုင်ငံတွေထဲမှာအဆင့်58နေရာမှာရှိနေပါတယ်။အင်ဒိုနီးရှားနဲ့မြန်မာနိုင်ငံကတော့အင်္ဂလိပ်စာကျွမ်းကျင်မှုအဆင့်နိမ့်တဲ့နိုင်ငံအုပ်စုတွေထဲမှာပါဝင်ပြီးရမှတ်483မှတ်450မှတ်စီနဲ့အသီးသီးကမ္ဘာအဆင့်89နဲ့90နေရာတွေမှာအသီးသီးတည်ရှိနေတာဖြစ်ပါတယ်။အခုနေ့ရဲ့အင်္ဂလိပ်စာကျွမ်းကျင်မှုအဆင့်ထုတ်ပြန်ချက်ထဲမှာအာဆီယံနိုင်ငံတွေထဲကဘရူနိုင်း၊လာအိုနဲ့တီမောနိုင်ငံတွေကတော့ဆင်းမှာပါဝင်နိုင်ခြင်းမရှိပါဘူး။မြန်မာနဲ့အိန္ဒိယနိုင်ငံတွေဖြစ်တဲ့တရုတ်နိုင်ငံကတော့အဆင့်29နဲ့အင်္ဂလိပ်စာကျွမ်းကျင်မှုအဆင့်မြင့်တဲ့အုပ်စုထဲမှာပါဝင်နေပြီးအိန္ဒိယနိုင်ငံကတော့အဆင့်60နဲ့ပြည်မြအဆင့်အုပ်စုတွေမှာပါဝင်နေတာကိုတွေ့ရပါတယ်ရှင်။ဒီနေ့မှာတော့သူမနဲ့ရိုက်ကူးမယ်လို့ကံလန်းထားပေးကမှမိမကိုမလောဆန်နိုင်လို့ပရိုဂျူဆာကိုကပ်ဖြုတ်ခိုင်းခဲ့တဲ့မင်းသားတယောက်အကြောင်းဖွင့်ဟလာတဲ့မင်းသမီးမေကြီးအကြောင်းကိုဖော်ပြပေးပါမယ်။တရုတ်ဆောင်မေကြီးကတော့ အနုပညာလောကမှာရုပ်ရည်ချုံမောသလိုစကားပြောဆိုတာလည်းပွင့်လင်းတဲ့သရုပ်ဆောင်တစ်ယောက်ဖြစ်တဲ့နာမည်ကြီးလူသိများသူဖြစ်ပါတယ်။မြေကြီးကတော့ကိုယ်တိုင်လည်းနာမည်ရမြေသမီးတစ်လက်ဖြစ်ပေမဲ့ရုပ်ရှင်လောကရဲ့အရှုပ်အရှင်တွေကြောင့်သူမကို producer ကရိုက်မယ်လို့ပြန်လှန်ပြီးကမှမင်းသားတရားကြောင့်ကပ်ပြီးဖြုတ်ခံခဲ့ရတယ်လို့ဆိုပါတယ်။မြေကြီးကတော့တချို့နေ့ရက်တွေကမေ့ပြဖို့မဟုတ်ဘူးမှတ်ထားဖို့ပါ။ဥပမာစိတ်ဓာတ်ရရတဲ့နေမျိုးရုပ်ရှင်ကားကြီးမှာကိုကိုနီးမကပ်ဖြုတ်ချခိုင်းလို့ကျေးဇူးကြိုချိတ်ထားတဲ့ကားမှလည်းသူပါနေလို့ကျမလည်းမရိုက်တော့ဘူးလို့ညင်းနိုင်လို့ကိုကျေးဇူး professional ဆန်ဆန်နဲ့အနုပညာလောကမှာရက်တည်တဲ့မင်းသားတွေတူးနေတယ်လို့ is okay no problem ဒီလောကမှာဒီအကျင့်မရှိတော့ဘူးမှတ်နေတာကြံနေသေးတယ်ဟာမိမနဲ့အစင်မပြေရင် producer ငှားလေရိုက်ခွင့်မရှိတော့ခက်ကကြံသေးတာတော့ဆိုပြီးတော့ပြောပြလာခဲ့ပါတယ်မြေကြီးကတော့သူမနဲ့ရိုက်ကူးမယ်လို့ကန့်လန့်ပြီးကမှမိမကိုမလွန်ဆန်နိုင်လို့ producer ကိုကပ်ဖြုတ်ခိုင်းတဲ့မင်းသားတစ်ယောက်ကြောင့်ခွင့်ရလာခဲ့ပြီးတော့တချို့အရာတွေကမေးပြဖို့မဟုတ်ဘူးလို့လူသိရှင်ကြားရှင်းပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပဲခူးမှာဆိုင်ကယ်နဲ့ကားတိုင်းမိပြီးတော့မိလောင်သွားတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။ပဲခူးမြို့နယ်ဝမ်ပဲအင်းကြီးရွာရန်ကုန်မန္တလေးလမ်းဟောင်းမှာအောက်တိုဘာ6ရက်နေ့ကညပိုင်းကဆက်လက်ပြီးကားနဲ့ဆိုင်ကယ်တိုက်မိပြီးတော့မိလောင်ခဲ့တယ်လို့မိသက်တပ်ပေါ်နေစီကသိရပါဗျ။ညပိုင်း8နာရီလောက်ကမိုင်းတိုင်းအမှတ်49 3နဲ့49 4ကြားမှာနီဆန်တင်ဆက်ဖြူရောင်ဆက်လက်ပြီးကားနဲ့ဆိုင်ကယ်တစ်စီးတိုက်မိလို့မိလောင်ခဲ့ပြီးဖျားကြီးနယ်မြေမိသက်စကန်ကမြင်းတက်ရင်တစ်စီးဒုံးပြန်ကြီးနယ်မြေမိသက်စကန်ကမြင်းတက်ရင်တစ်စီးတန်တင်မိသက်တပ်ပေါ်ဝင်နေအရန်မိသက်တပ်ပေါ်ဝင်နေနဲ့သွားရောက်မြင့်တက်ခရမှာည 8:15 မိနစ်အချိန်မှာမြင့်ရင်တက်နိုင်ခဲ့တယ်လို့မြင့်တက်တပ်ပေါင်းကြီးကဆိုပါတယ်။ဒေသခံတယောက်ကလည်းဒိုင်ဥဘက်ကနေဖျားကြီးဘက်ကိုမောင်းနေလာတဲ့ဆက်လက်ပြီးကုန်တင်ရင်ကိုတောစောကြီးမှလမ်းကြားတွေကထွက်လာတဲ့အမျိုးသမီး2ယောက်စီးလာတဲ့ဆိုင်ကယ်ကဝင်တိုက်ခဲ့တာလို့ဆိုပါတယ်။လမ်းကြားတွေကဖြတ်လာတဲ့ဆိုင်ကယ်ဟာကားအောက်ကိုချိတ်ပါသွားပြီးတော့ကတ္တရလမ်းနဲ့ပွတ်တိုက်မိပြီးတော့မီးလောင်လာကြောင်းဆိုင်ကယ်ရောဆက်လက်ပြီးကားရဲ့ဥကောင်းပိုင်းမှာမီးလောင်ခဲ့တာဖြစ်ပါတယ်။လူမှုကွန်ရက်အသင်းဝင်တယောက်ကတော့အမျိုးသမီးမောင်းလာတဲ့ဆိုင်ကယ်ကလမ်းမကြီးပေါ်တက်မှာတစ်ဖက်ရင်ကျော်ကကားကိုတိုက်မိတာလူကတော့ပြုတ်ကျကြံခဲ့တာပေါ့ကံကောင်းသွားတာကားဆရာတွေလည်းမီးလောင်တော့ကားပေါ်ကလည်းအမြန်ဆင်းကြတော့သူတို့တော့ဒဏ်ရာတွေမရရှိဘူးဆိုင်ကယ်နဲ့အမျိုးသမီးကတော့ပွန့်ပက်ဒဏ်ရာတွေရလို့ဆေးရုံပို့ပေးလိုက်ရတယ်လို့ဆိုပါတယ်ရန်တိုင်းမှုကြောင့်ဆက်လက်ပြီးကားနဲ့ဆိုင်ကယ်မီးလောင်ဆုံးရှုံးခဲ့ပြီးတော့တောစုံကြီးရွာကဆိုင်ကယ်ရဲ့နောက်မှာထိုင်စည်းလာသူမန်နီလာခိုင်လို့ခေါ်တဲ့ဂျန်တော်ကတော့ဆိုင်ကယ်နဲ့ပါသွားပြီးတော့ထိခိုက်ဒဏ်ရာရရှိလို့ပြည်သူ့စေယုံကိုနေမီကန်ပရဟိတအသင်းတွေကပို့ဆောင်ခဲ့တယ်လို့ဆိုပါတယ်။အော်လ29ရက်ကလည်းရန်ကုန်မန္တလေးလမ်းဟောင်းပြောလစာမြို့နယ်မှာ73စီတင်ဆောင်လာတဲ့စီပါစာကတိမ်မှောက်မီးလောင်ကျွမ်းပြီးတော့ရှင်မောင်းမြို့သားကွယ်တော်ခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့ရှမ်းပြည်နယ်တောင်ကြီးအင်းလေးကိုရောက်တုံးရောက်ခိုင်းဖျားလေဖွင့်တဲ့ဗုဒ္ဓစိတ်ပညာကျောင်းရှေးတိုင်းကြီးအတွက်15သိန်းကျပ်လှူဒါန်းခဲ့တဲ့တရုတ်ဆောင်ခန်းစီသူအကြောင်းကိုဖော်ပြပေးပါမယ်။တရုတ်ဆောင်မင်းသားကျော်ခန်းစီသူကတော့လူပညာလောကမှာအားပေးသူပြည်သက်အခိုင်အမာရရှိထားတဲ့အကယ်ဒမီထိုးကျုံစုကိုလည်းရရှိပိုင်ဆိုင်ထားတဲ့မင်းသားဖြစ်ပါတယ်။ခန်းစီသူဟာနိုင်ငံတော်ကပြည်ရဲ့ချင်းမြင့်တဲ့တိရိသုဒ္ဓမမဏိဇောတသရပွဲကိုလည်းရရှိပိုင်ဆိုင်သူဖြစ်ပါတယ်။ဓမ္မမိတ်ဆွေတွေနဲ့လူတန်းများစွာပြုလုပ်နေတဲ့ခန်းစီသူဟာလက်ရှိရောက်ရှိနေတဲ့ရှမ်းပြည်နယ်မှာတန်ဃာတော်တွေအတွက်လိုအပ်နေတဲ့ရေတိုင်ကိုလှူဒါန်းခဲ့တဲ့အကြောင်းပြောပြခဲ့ပါတယ်။ခန်းစီသူကတော့ရှမ်းပြည်နယ်တောင်ကြီးမြို့ရှိဘူးလန်ပါမွန်ရက်ဗုဒ္ဓစိတ်ပညာကျောင်း IPP ပါမောက္ခဆရာတော်အရှင်တော်ခန်းလဓမ္မတာမီးရဲ့ခန်းတရားရှိတာမှာတရင်သုံးနေကြတဲ့တန်ခါတော်အရှင်သူမြတ်တွေနဲ့ယောဂီတွေဝေယဝိဆအလုံးဆောင်ရမှာရေခက်ခဲမရှိစေဖို့ရေတိုင်ကြီးအတွက်အလှူငွေကျပ်15သိန်းကိုဓမ္မမိတ်ဆွေတွေကစုပေါင်းထူထောင်ခဲ့ကြပါတယ်။လူရန်မှုအစုစုရဲ့အဖို့ပါကားကို9ရက်သားသမီးအပေါင်းသူတော်ကောင်းကိုကိုယ်တို့အမျှပြေးဝေကြပါကုန်၏ကာရုတာရုကာရုခေါ်ဆိုနိုင်ကြပါစေဆိုပြီးတော့သူ့ရဲ့ Facebook စာမျက်နှာမှာပြောပြခဲ့ပါတယ်။လက်ရှိသူကတော့ရှမ်းပြည်နယ်တောင်ကြီးအင်းလေးကိုရောက်ခိုင်းဖျားလေဖွင့်နဲ့ဗုဒ္ဓစိတ်ပညာကျောင်းရေးတိုင်းကြီးအတွက်15သိန်းကျပ်လှူဒါန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ idea လုံရင်းနဲ့မြက်ခုံးကလှုပ်စီထားလုံးနေတယ်ဆိုတဲ့ပြည်သက်တည်ရဲ့ဝေဖန်မှုကိုဖြေရှင်းလိုက်ပြီးဆိုတဲ့ထက်ထထွန်းအကြောင်းကိုဖော်ပြပေးပါမယ်။မြစ်ရီဘက်မြန်မာ2016ဆိုရှင်ထက်ထထွန်းကတော့အလှမဲ့တယောက်ဖြစ်ခဲ့တဲ့အခုဆိုရင်ဇလန်းတွဲမင်းသမီးအဖြစ်နဲ့အောင်မြင်လာခဲ့သူဖြစ်ပါတယ်။ထက်ထထွန်းဟာသမီးဆိုလောင်စတဲ့ဇလန်းတွဲတွေနဲ့ပြည်သက်တွေရဲ့အားပေးမှုကိုလက်ခံရရှိပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။ ပြည်သက်အားပေးမှုရရှိတဲ့လို့ဝေဖန်မှုတွေကိုလည်းလက်ခံရရှိနေတဲ့ထက်တဲ့တော့ဟာဒီနေ့မှာတော့သူမရဲ့မျက်ပုံးနဲ့ပတ်သက်ပြီးတော့အလှပဆိုင်ရာစေကတစ်ခုမှပြင်ဆင်လိုက်ပြီးဖြစ်တဲ့အကြောင်းပြောပြခဲ့ပါတယ်။ထက်တဲ့ထုံးကတော့မျက်ခုံးနဲ့စကားပြောတဲ့ထက်ရှိတော့ဘူးကွယ်။မျက်ခုံးလေးကစကားပြောတိုင်းလှုပ်စီထားနေလို့အိုက်တင်လှုပ်တိုင်းမျက်ခုံးပဲလိုက်ကြည့်နေမိကြတယ်ဆိုလို့အဲ့ဒီပြဿနာလေးကိုဖြေရှင်းပေးလိုက်ပြီနော်။တော့မှဆိုတော့မတော်တော့တဲ့အပြင်အရေးကြမရှိတင်ရင်လှပပြောင်းလဲနေတဲ့ skin နဲ့နှစ်ဖူးလေးပါရသွားပါပြီတလက်စာတဲ့နှကန်းပုံမပြောင်းမပြက်စေပဲနှကန်းသားအရေးကြောင်းပြောင်းအောင်နှကန်းအတွက်လစ်ဖေလာပါပပလေးတဘာဝတိုင်မီးနှစ်ခွလေးနဲ့နေလာတာကိုလည်းမင်းစေးကိုချင်းဖေလာလေးပပလေးဖြည့်ပြီးတော့ပိုသွယ်ပြီးတော့နှုတ်သွားစေခဲ့တယ်တဘာဝတိုင်နှစ်ကိုရုံမပြောင်းပဲအချိုးမကျတဲ့အစိပ်ပိုင်းတတိလေးတွေကိုအသေးစိတ်အနှဲငယ်စီမတိမတာပြုပြင်ပြောင်းလဲပေးလိုက်တော့အပြစ်နာစာမရှိဂျင်းနပ်ပေါ့မလုတ်ခင်နဲ့လုပ်ပြီး before and after ပုံလေးတွေပြထားပါတယ်ဖေလာဘုံတောင်းနဲ့ facial injection အမျိုးမျိုး treatment အမျိုးမျိုးကိုကျွမ်းကျင်တဲ့ဆောင်းလေးနဲ့ဆွေးနွေးညှိနှိုင်းပြီးတော့မိမိရဲ့ရှိရင်ဆွဲအလှတက်ပို့လာနိုင်ဖို့ပုံမှန်နှုတ်ပြနိုင်စေဖို့စိတ်ဝင်စားရင် beauty box authentic clinic and medi spa center ကိုလာရောက်လေ့လာကြဖို့ပြောပြလာခဲ့တာဖြစ်ပါတယ်။ထက်ထက်ထုံးကတော့ item လုံးရင်းနဲ့မျက်ခုံးကလှုံ့ဆီထားလို့နေတဲ့ပြည်သက်တွေရဲ့ဝေဖန်မှုကိုလက်ခံပြီးပြုပြင်ခဲ့တယ်လို့ဆိုပါတယ်။ဆက်လက်ပြီးတော့နိုင်ငံခြားခီးစဉ်တွေသွားရင်ချစ်တဲ့ပြည်သက်တွေနဲ့ဆုံတွေ့တဲ့အခါမေတ္တာစင်နဲ့အချစ်ခံရတဲ့အကြောင်းပီတိတွေနဲ့ပြောပြလာတဲ့အဆိုတော်ပူပူအကြောင်းကိုဖော်ပြပေးပါမယ်။ပူပူလို့ဆိုလိုက်တာလည်းတချင်းတွေကိုယ်တိုင်ရေးသားတည်ဆိုတတ်တဲ့တေးသန့်ရှင်တယောက်ကိုမြင်အောင်လို့ထင်ပါတယ်။ပူပူကတော့တချင်းဆိုကောင်းလို့စိတ်ထားကောင်းသူတယောက်ဖြစ်နေတာကြောင့်ပြည်သက်တွေအပြင်လူပညာလောကတစ်ခုလုံးကလည်းချစ်ခင်စွာနဲ့အားပေးတာကိုခံရလို့ဆိုရင်လည်းမမှားပါဘူး။လက်ရှိမှာထိုင်းနိုင်ငံဘန်ကောက်မြို့ကိုရောက်ရှိနေတဲ့ပူပူဟာသူမကိုချစ်ပြီးတော့အားပေးတဲ့ထိုင်းနိုင်ငံရောက်မြန်မာပြည်သက်တွေဆုံတွေ့ခဲ့တဲ့အကြောင်းကိုလည်းပြောပြခဲ့ပါတယ်။ပူပူကတော့ BKK ရောက်ရောက်ချင်းကိုကြိုက်တာကိုသွားစားတော့အမားတယောက်ကဘာစားကျင်သေးလဲ။ဟာမလုံးနဲ့မကြွေးပါနဲ့လို့ညင်တော့ကိုချစ်တဲ့အဆိုတော်တို့ဝေကြည့်တာစားပါတဲ့။နှစ်ခါမငင်းဘူးလေ။အုံးသေးတောင်းမယ်လို့ဆိုပြီးတောင်းခဲ့တယ်။ကျေးဇူးပါချင်ရတယ်မမရေ။ဒီလိုမျိုးမြတ်တာတရားတွေသိကျင်လို့စရာဆိုပြီးပြောပြခဲ့ပါတယ်။ပူပူကတော့သူမကိုချစ်ပြီးတော့မေတ္တာနဲ့အားပေးနေကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုတန်ဖိုးထားတတ်သူဖြစ်ပါတယ်။ပူပူတယောက်ဒီထက်မကအောင်မြင်ကြကြပြီးတော့ပရိသတ်ချစ်တဲ့လူပညာရှင်တယောက်ဖြစ်ဆက်လက်ရည်တည်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့စိတ်တူကိုယ်လိုရှိတဲ့ခင်မုန်းဖြစ်သူနဲ့အတူတူအချိန်ပေးလျှောက်လည်ပြီးခဲ့တဲ့အမှတ်တရတွေကိုဝင်ရောက်ခဲ့တဲ့ကြိုးစားကြောင်းကိုဖော်ပြပေးပါမယ်။အဆိုတော်ကြိုးစားကတော့သူမရဲ့ဖခင်ကြောင့်လူပညာလောကတွေကိုဝင်ရောက်ခဲ့ပြီးပြည်သက်လက်ခံအားပေးမှုကိုရရှိသူဖြစ်ပါတယ်။အတန်အေးနဲ့တခြင်းတွေကိုတည်ဆုံတတ်သလိုအပြင်းမာတဲ့အနေထိုင်အေးဆေးလုံးနဲ့ဂျိုးကြဟာလူမှုကွန်ရက်စာမျက်နှာမှာလည်းဓာတ်ပုံတွေတင်လာအရန်ကိုမြင်ပါပါတယ်။ဂျိုးကြဟာအိမ်အောင်ရှိတဲ့အမျိုးသမီးတစ်ယောက်ဖြစ်ပြီးသူမရဲ့ခင်မုန်းကလည်းမိပညာလောကနဲ့မဆိုင်သူတစ်ယောက်ဖြစ်တဲ့အကဒန်ဆာတစ်ယောက်ဖြစ်ပါတယ်။ဓာတ်ပုံရိုက်တာနဲ့အရန်ကိုမြင်ပါလို့နဲ့ဂျိုးကြဟာဒီနေ့ပါတော့သူမရဲ့ခင်မုန်းနဲ့အတူတူရှယ်ပို့ထားတဲ့ဓာတ်ပုံကို Facebook ကနေလည်းပြန်ပေးပါတယ်။ကြိုးကြလို့စင်းမောင်ကတော့အင်နာတက်တန်းစင်လေးကြော်ခဲ့ပြီးဆိုပြီးရင်သွေးမရှိသေးတာကြောင့်နှစ်ယောက်ကလွတ်လပ်တဲ့အချိန်လေးကိုပိုင်ဆိုင်နေတာဖြစ်ပါတယ်။ဆက်လက်ပြီးတော့လူဘဝမှာအသက်ရှင်နေထိုင်ရတာလေးတောင်အခွင့်အရေးရတော့ကားကျင်တဲ့နေရာအစုံကိုရှောက်လွယ်ဖြစ်တဲ့ဆိုတဲ့လာမျိုးတင်စားမျိုးကြောင့်ဖော်ပြပေးပါမယ်။တရုတ်ဆောင်လာမျိုးတင်စားမျိုးကတော့ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေမှာပါဝင်တရုတ်ဆောင်ရင်းနဲ့ပြည်သက်အားပေးမှုကိုလက်ခံရရှိထားတဲ့မျိုးတွေတင်လက်ဖြစ်ပါတယ်။လာမျိုးတင်စားမျိုးကတော့အခုဆိုရင်အင်အောင်ရှင်မကလေးတယောက်အမျိုးဖြစ်နေပြီဆိုပြီးလည်းပညာတော်တွေကိုဆက်လက်လုပ်ကိုင်နေတာဖြစ်ပါတယ်။အလုပ်တွေအားတဲ့အချိန်မှာလည်းမိသားစုကိုပို့ပြီးတော့အချိန်ပေးမိနေတဲ့လာမျိုးတင်စားတွေဟာအခုဆိုရင်ထိုင်းနိုင်ငံမှာချစ်ခင်မောချစ်သမီးတွေနဲ့အတူတူနေပတ်နေတာဖြစ်ပါတယ်။ဒီနေ့မှာတော့လာမျိုးတင်စားတွေကထိုင်းနိုင်ငံမှာတေဗီလေကြီးပြည့်ခဲ့တဲ့အမှတ်တရဓာတ်ပုံတွေကိုမြူရီနင်းနေကြတဲ့အမြင့်ဆုံးတောင်တွေမှာအင်္ဂလိပ်ကတညကို1500လောက်ရှိတယ်။မြန်မာငွေနဲ့ဆိုရင်3,000 လောက်ပေါ့။တေဗီလေကြီးဖို့တော့တညတာတင်ရတာတော်ရုံရောက်ဖို့မလွယ်ဘူးရှောက်တုံးဓာတ်ပုံများရိုက်ခဲ့လိုက်တယ်။လူဘဝနေရတာတန်အောင်နေရအဆုံးသွားခွင့်ရတော့သွားနိုင်တော့သွားရတာမြင်လာတပါးပါပဲဆိုပြီးတော့သူမရဲ့ Facebook စာမျက်နှာမှာပြောပြခဲ့ပါတယ်။လာမျိုးတင်စားတွေကတော့လူဘဝမှာအသက်ရှင်နေထိုင်ရတာတန်အောင်အခွင့်အရေးရတော့သွားကျင်တဲ့နေရအဆုံးကိုရှောက်နေကြတာလို့ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ရင်လေးစီတိုက်မှုဖြစ်ပွားရာကနေကလေးငယ်တဦးပါဝင်3ဦးကွယ်လွန်ပြီးတော့19ဦးတန်ရာရရှိသွားတဲ့ဆွဲကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်တိုင်းမင်္ဂလာတောင်မြို့နယ်မှာအော်တိုဘာလ9ရက်မနက် 9:15 မိနစ်အချိန်လောက်ကရင်လေးစီတိုက်မှုဖြစ်ပွားပြီးတော့ကလေးငယ်တဦးပါဝင်3ကွယ်တော့ပြီးတော့19ဦးတန်ရာရရှိခဲ့ကြောင်းသိရပါတယ်။မင်္ဂလာတောင်မြို့နယ်အမှတ်3လမ်းမှာ PD တာဝါစီဆိုင်ရှိမှာရင်လေးစီတိုက်မှုဖြစ်ပွားပြီးတော့ Probox ရှင်ပေါ်မှာပါလာသူခီးတဲ့လူတွေလေးဦးအမျိုးသား2ဦးနဲ့ကလေးငယ်မိန်းကလေး2ဦးတွေကအမျိုးသမီး2ဦးနဲ့ကလေးငယ်2ဦးကအခင်းဖြစ်တဲ့နေရာမှာတွင်ခဲ့ပြီးတော့ဖယ်ရီကားပေါ်ကလိုက်ပါဆင်းနေလာသူဇက်ကင်ကြီးထဲကျုံဆက်ရုံကအမျိုးသမီး16ဦးအမျိုးသား3ဦးထိခိုက်ဒဏ်ရာရရှိခဲ့ရတဲ့အကြောင်းကလေးရံမိသက်တော်ကဆိုပါတယ် Dia time mukjizat popular yang minta terkawal kerja ilmuan di punya sangat kiri. Walau turun net daya yang sejak luar ibu nyau kelam mira usia yang punya pusang fikir jangan piang manusia.